လူတွေဟာငွေရှာနည်း strategy တွေသိနေကြပေမဲ့ဘာလို့မချမ်းသာကြတာလဲအဖြေကရိုးရှင်းပါတယ်သူတို့မှာ software error ရှိနေလို့ပါကျွန်တော်တို့အုံနောက်ဟာလွန်ခဲ့တဲ့နှစ်ပေါင်း9000ကအမဲလိုက်ခေတ်အတွက်ဒီဇိုင်းထုတ်ထားတာပါဒါကြောင့်ချက်ချင်းရမယ့်ဒိုပါမင်းနဲ့အမြန်ချမ်းသာမဲ့လမ်းကိုပဲရှာနေတတ်ပါတယ်2026မှာငွေကြေးဆိုတာသင်္ချာပညာတတ်မဟုတ်တော့ပါဘူးစိတ်ပညာ psychology ဖြစ်ပါတယ်အားလုံးပဲမင်္ဂလာပါတကောလက်ကနေကြိုဆိုလိုက်ပါတယ်အခုကျွန်တော်ခမရဲ့ငွေကြေးအမြင်ကိုအမြင့်ကနေလှန်ထုတ်ပြနိုင်မဲ့ကျင့်စဉ်၃ခုကိုအထောက်အထားခိုင်ခိုင်မာမာနဲ့ရှင်းပြမျှဝေခြင်းပါတယ်ပထမဆုံးတည်ထားရမှာကခမရဲ့ survival brain မှာလူတွေကငွေကိုပဲမြင်ပြီးငွေနောက်ွယ်ကတန်ဖိုးကိုမမြင်ကြပါဘူး University of Chicago ရဲ့လေ့လာမှုတွေအရ scarcity mindset ရှားပါမှုစိတ်ရှိတဲ့သူဟာ IQ 73မှတ်လောက်အထိကျဆင်းသွားတတ်ပါတယ်ဒါကြောင့်ငွေလိုနေချိန်မှာမှားယွင်းတဲ့ဆုံးဖြတ်ချက်တွေပိုချမိတတ်ကြတာပါဤပညာလောကနဲ့ယင်းနှိမ့်ညွှန်းနှံမှုလောကမှာအလွန်ဩဇာညောင်းတဲ့အိန္ဒိယအမေရိကန်စီးပွားရေးလုပ်ငန်းရှင် Naval Ravikant ပြောခဲ့သလို ethical wealth creation ဆိုတာလောကကြီးကလိုချင်နေပေမဲ့ဘယ်လိုရနိုင်မလဲမသိသေးတဲ့အရာကိုခင်ဗျားက scale လုပ်ပြီးပေးလိုက်တာပါ Naval Ravikant ပြောတဲ့ ethical wealth creation ဆိုတာကိုရိုးရိုးရှင်းရှင်းနဲ့ပိုနားလည်အောင်ပြောရမယ်ဆိုရင်သူများကိုလိမ်ညာမစားပဲသူများအတွက်တန်ဖိုးတစ်ခုခုဖန်တီးပေးပြီးချမ်းသာလာခြင်းကိုဆိုလိုတာပါနေဘယ်ရဲ့အယူဆအတိုင်းချမ်းသာမှုက0 ဆန်းကိန်းတယောက်နိုင်ရင်တယောက်ရှုံးတာမဟုတ်ပါဘူး value creation တန်ဖိုးဖန်တီးမှုကနေထွက်လာတာပါ ethical wealth creation ရဲ့အဓိကအချက်တွေကဝန်းဖြစ်ရမယ်ကိုပတ်ဆိုင်ရဖို့သူများနစ်နာရမယ်ဆိုရင်မဟုတ်ပါဘူးကိုအနိုင်ရတယ်လို့တခြားသူတွေလည်းအကျိုးရှိရမယ်ဥပမာလူတွေအချိန်သက်သာစေတဲ့ app ဈေးနှုန်းတန်ပြီးအသုံးဝင်တဲ့ service လူတွေရဲ့ပြဿနာကိုဖြေရှင်းပေးတဲ့ product တွေထုတ်လုပ်ခြင်းမှာခမရကိုခမရမေးပါငါရဲ့ skill ကလူဘယ်နှယောက်ရဲ့ပြဿနာကိုဖြေရှင်းပေးနိုင်လဲငွေရှာတာကိုရက်လိုက်ပါတန်ဖိုး value တိဆောက်တာကိုစတင်ပါငွေဆိုတာခမရရဲ့တန်ဖိုးနောက်ကိုလိုက်လာမဲ့အရေးတစ်ခုပါပဲဒုတိယအချက်ကတော့လိုလာပလူစာအဖက်လို့ခေါ်တဲ့အကျိုးသက်ရောက်မှုပါ Warren Buffett ရဲ့ကြွယ်ဝမှု90%ကျော်ဟာသူ့အသက်60ကျော်မှရလာတာပါဒါကို exponential growth လို့ခေါ်ပါတယ်ဒါပေမဲ့လူတွေကအစာပိုင်းနှိကွေးတဲ့ကာလ The Plato တော့လေးတက်ပူရရှယ်ကိုမကျော်နိုင်တော့ပဲလက်လျှော့သွားတတ်ကြပါတယ်ခင်ဗျာတလကိုတသိန်းစုတာကအခုချက်ချင်းဘာမှမဖြစ်လာပေမဲ့ခမရဲ့စောင့်ဆိုင်နိုင်စွမ်း delay gratification ကခမအုံနောက်ကို anti franchise ဖြစ်အောင်လေ့ကျင့်ပေးနေတာပါခမရဲ့အောင်မြင်မှုကိုတရက်ချင်းနဲ့မတိုင်းတာပါနဲ့ဆယ်စုနှစ်တစ်ခုဒီခေတ်နဲ့တိုင်းတာပါနေ့တိုင်း 1% တိုးတက်ဖို့ပဲအာရုံစိုက်ပါ2026မှာစိတ်ရှည်သူတွေကစိတ်မြန်သူတွေရဲ့ငွေကိုတင်ယူပါလိမ့်မယ်တတိယအချက်ကအရေးကြီးဆုံးပါချမ်းသာပုံပေါက်ခြင်းနဲ့တကယ်ချမ်းသာခြင်းရဲ့ခြားနာချက်ပါ crispy Q ရဲ့ consumption ကျွားဝါသောအသုံးစိတ်ဆိုတာကိုယ့်ရဲ့ social status ကိုမြင့်တင်ဖို့အုံနောက်ကခိုင်းစေတဲ့ instant တစ်ခုပါဒါပေမဲ့အဲ့ဒီ ego ကခမရဲ့ capital ရင်းနှီးကိုဝါမျိုးဖြစ်ပါတယ် Morgan Housel ရဲ့ The Psychology of Money မှာပြောထားတဲ့ချမ်းသာမှုဆိုတာပြထားတဲ့ပစ္စည်းတွေမဟုတ်ပါဘူးရွေးချယ်နိုင်ခွင့်ဖြစ်ပါတယ်လူအများစုကချမ်းသာကြွယ်ဝမှုကိုအမြင်ကြည့်ဆုံးဖြတ်ပါတယ်မော်ဂန်ကတော့ချမ်းသာကြွယ်ဝမှုဆိုတာ restraint plus optionality လို့ပြောပါတယ်အတိတ်ဘက်ကိုခွဲကြည့်ရင်ကားမွယ်ခဲ့တာကငွေမဖြုံးလိုက်ခြင်းလွတ်လပ်မှုကိုဝယ်ထားခြင်းအနာဂတ်ရွေးချယ်ခွင့်ကိုတင်ထားခြင်းဖြစ်ပါတယ်ကားမွယ်ဘူးဆိုတာကားမွယ်နိုင်လို့မဟုတ်ဘူးကိုယ့်ဘဝအတွက်လိုအပ်တာကိုဦးစားပေးဖို့ပါလူအမြင်ကောင်းဖို့အထင်ကြီးခံရဖို့တွေမလုပ်တဲ့အခါ pressure ကင်းလာမယ် comparison ကင်းမယ်စိတ်အေးချမ်းလာမယ်မဝတ်ဘူးဆိုတာမတတ်နိုင်လို့မဟုတ်ဘူး
မလိုအပ်လို့မော်ဂန်ဟော့စ်ရဲ့အဓိကအယူဆအရချမ်းသာကြွယ်ဝမှုဆိုတာမမြင်ရတဲ့အရာတွေဖြစ်တဲ့စုထားတဲ့ငွေမလုံလဲရတယ်ဆိုတဲ့လွတ်လပ်မှုအချိန်ရွေးချယ်ခွင့်ရှိနေတာဥပမာဖုန်းအသစ်မဝယ်ပဲအဟောင်းသုံးနေခြင်းမင်္ဂလာဝဲအတွက်မလိုအပ်တဲ့သုံးစွဲမှုလျှော့ခြင်းလူမြင်မှုမဟုတ်ပဲကိုယ့်ဘဝအတွက်သုံးခြင်းလူတွေမမြင်တဲ့ကိုယ့်အနာဂတ်တိဆောက်နေခြင်းဖြစ်ပါတယ်2026မှာခမရကိုဘယ်ဆိုရဘယ်စီဝါရေးအကျက်တဲကမှမဖြတ်စည်းနိုင်စေဖို့ဒီငွေကြေးစိတ်ပညာကအကာအကွယ်ပေးပါလိမ့်မယ်အခုကျွန်တော်ပြောခဲ့တဲ့ကျင့်စဉ်၃ခုတည်းကခမရအတွက်အခက်အခဲဆုံးကဘယ်တစ်ခုလဲအီဂိုလားပေးရှန်လားဒါမှမဟုတ်ဘယ်လူပေးဖို့လားကွန်မန့်မှာရေးခဲ့ပေးပါဦးဒီစီရီရဲ့နောက်ဆုံးအပိုင်းဖြစ်တဲ့ The 2026 Strategy Roadmap မှာခမရဘဝအတွက်တကယ်အရှင်ပလန်ကိုချပေးပါမယ်ကျွန်တော်မင်းရမှာခမရတို့ရဲ့ကြွယ်ဝမှုဟာခမရတို့ရဲ့စိတ်ဓာတ်ကနေစတင်ပါတယ်အဆုံးထိကြည့်ရှုနားဆင်ပေးလို့ကျေးဇူးတင်ပါတယ်ခမရ